ဟန်စားလေးကိုဘယ်လိုမျိုးစေးတိုက်ရမယ်ဆိုတာကိုပြပါပေးမှာဖြစ်ပါတယ်နောက်တစ်ခုအနေနဲ့ကတော့ဟန်စားမှာရှိတဲ့အနာကိုတန်ရှင်းဘယ်လိုလုပ်ရမယ်ဆိုတာလေးပြပေးသွားမှာဖြစ်ပါတယ်ရှင်ပထမဆုံးအနေနဲ့ဟန်စားလေးကိုစေးတိုက်ဖို့ဆိုရင်ဆရင်ဒီဆေးကိုဆိုရင်သူကဝမ်ဂျောတက်အဆက်တစ်ဆက်ကိုနှစ်ကြိမ်တက်တစ်နေ့ကိုနှစ်ကြိမ်တိုက်သွားမှာဖြစ်ပါတယ်ပထမဆုံးအနေနဲ့
ซาเดียดิโลမျိုးตอกပါတယ်ပြီးရဲ့ဇာတ်တွေကထားပြီးပါတယ်နောက်တစ်ခုနေနဲ့ဟန်ဆာလေးကိုဒီလိုမျိုးအနာမှာဟန်ဆာမှာရှိတဲ့အနာအနာကိုဒီလိုတန်ရှင်းလောက်အောင်မယ်ဆိုတော့ပြပေးသွားမှာဖြစ်ပါတယ်ပထမဆုံးအနေနဲ့ဟန်ဆာဝီပါမယ်ဒီလိုက်ပါမယ်ယူပြီးွားလို့ရှိရင်သူဒီကလော့ဟက်ဆာရင်းအရေထဲမှာဒီကော့တွန်ပတ်လေးကိုထည့်ပြီးတော့မှနှစ်ပေးပြီးတော့မှအနာမှာပုတ်ပေးမှာဖြစ်ပါတယ
ชาตะบักโกเลยนะเจ็งลงไปมาไปบาเลยซี้เดี๋ยวมานี่ไปลงมานะเจ็งตันชิ้นลงไปมาไปบาเลยกระดงบักกระดงบักนี่เนี่ยตันชิ้นกลัวจะได้ไม่เย็นเนี่ยตันชิ้นลงไปต่อไอ้ส่วนนี้แล้วทุกคนอ่ะเย็นเนี่ยเปลี่ยนไปออกมากลัวจะได้ไม่เปลี่ยนลงตันชิ้นเปลี่ยนลงไปมาไปบาเลย ตั้งชิ้นมาเลยส่วนน้ำมาเป็นยี่เนี่ยบัตรดีอะไรอะไรตั้งชิ้นมาหนูทุนนี่ได้ตั้งชิ้นลูกเบี้ยบุรุษอะไรตอนนี้หนูน่าจะลูกเบี้ยมาไปไปมันน่าจะใช่น่าจะใช่พี่ว่าเดี๋ยวมาตั้งชิ้นกงลงเปลี่ยนเส้นมาพี่ว่าตั้งชิ้นมาเลยพี่ไปใช่